ဖေရာစာဘယ်မျိုးလွယ်ဆိုတာမိန်တော်မူပါဖေရာ။အာဒီက ယက္ခကီရီကျွန်းယက္ခပြည့်ရှင်ဘရင်ပရင်ယက္ခကီရီပြည့်ရှင်တို့ရဲ့လက်တင်ပွဲစီကံချက်မှာဒီတော်မင်းတွေပဲလာရမယ်ဆိုလို့ငါလာရောက်ရှင်းပြရှင်ပြန်ခွင့်ပြုလိုက်ပါဒီတော်မှာမှန်ပါမိန်တော်မြတ်အတိုင်းပါခေ။မလာပါဖေ။ယက္ခပြည့်ရှင်ဘရင်မင်းယက္ခဟာလေတော်ကိုမယုံလင်းညို့တက်ယုံနိုင်လောက်သာရှိပါဗျာ။လေတော်တင်ကြီးပြစ်ချင်းမရှိနိုင်တဲ့အတွက်စီးကံကြံနဲ့မပြည့်စုံသေးပါဖေ။မပြည့်စုံသေးပါဖေ။အိုးဇာရောက်ရှင်ပြန်နဲ့မင်းပေါင်းနေတဲ့မှာကြောက်လောက်ဆွမ်းနဲ့လူတယောက်မှမရှိသေးဘူး။အဲဒါကြောင့်မလာဒီမင်းသမီးကိုတုတ်တာလေးပိုက်ဆိုင်တဲ့နဲ့ မလာပါဗျာစဉ်းစားနေပါဗျာလင်းတော်စီကံအရာလင်းတော်ကိုမနိုင်လင်းညို့တက်နိုင်လင်းတော်တင်နိုင်တက်နိုင်မှသာလေထိတ်ထားသခင်မလေးနဲ့ပိုင်ဆိုင်ဝင်ပြုတ်ပါပါဗျာပိုင်ဆိုင်ဝင်ပြုတ်ပါပါဗျာကဲဒါဆိုရင်ကြောက်ကြွဆွဲဆောင်တဲ့လူမတူရှိသေးလို့လေဟုတ်ဗျာဒီတန်းဆိုရင်မလာဒူရီမင်းသမီးလေးဟာ ရက္ခဂီရီလက်ထဲကိုပါသွားတော့လို့ဖြစ်နေပြီနော်တော့ဆရာရှင်သိပြီတပည့်တော်တို့ညီနောင်တပါးဒီလေးတင်မဲမှာပါဝင်ရှင်ပြန်ခွင့်ရအောင်စီစဉ်တော်မူရပါရက္ခဂီရီပြည့်ရှင်ဘယက္ခဂီရီမင်းအငင်းမပွားပါနဲ့ဟော ဒီလေးတင်ဘွဲ့တွင်ပါဝင်ရှင်ပြန်ရန်ကံစီပူရတိုင်းပြည်ရှင်ရဲ့သားတော်နှစ်ပါးလေးတင်ဘွဲ့ဝင်ရန်ကြံပါသေးတယ်သတ္တဂရီမင်းဟောပြီစောင့်ကြည့်သေးတာဒီတော့ဖေကတနုံသိပ္ပလေးတက်ပညာနဲ့အစွမ်းပြပြီအာ
မဟုတ်တာပဲနောင်တော်ကြီးနောင်တော်ကအကိုကြီးပါဗျာဒီလေးတင်ပွဲမှာနောင်တော်သာအရင်ဥစွာလေးတင်တော်မူပါဗျာနောင်တော်ရဲ့စကားကိုမဖယ်ရှားပါနဲ့ကြီးညီတော်သာဒီလေးတင်ပွဲကိုဥစွာရှင်းပြပြเจ้าจอกยาเผาะก็ปิดขึ้นแล้วมาแล้วครับออมเย็นนี้ที่ลีดอเต็มหมดปิดผู้ยาน้องๆเนี่ยก็ไถ่ตันมาเลยครับดีลีบัวทะเพียงออมเย็นออมเต็มหมดปิดผู้อลุก็တော့ลีดอน่ะไถ่ตันแน่ลูกลีดอเปล่าแต่ไอ้งามลีดอนี่ก็ยะคู่เป็นออมบัวชินไปတော့ลีดอลูกก้าวหน้าไปThank you.
လာပါမောင်တော်ဖျားမောင်တော်ဖျားရောမင်းမတော့ပေါ်မှာစစ်ခင်ဖြစ်တယ်လို့ရှိပါရဲ့လားဖျားဟုတ်မင်းမတော့ရောမောင်တော်မဒီဒီမွေမှာမင်းမတော့မြင်နေတာဆွဲနေဖြစ်တယ်ခဲ့ပါအဲ့ဒါကြောင့်လဲရခဂီရိလက်ထဲကိုမင်းမတော့လေးပါမှာရောဒီဒီမွေမှာမောင်တော်နေရောชิเป็นแค่ดาวนะมันละบาหมอนอเปียนัมเบอร์ว่าแลหมอนอเปียโหสาบิญินด้วยไอ้เฉิงกระเดะอ่ะสิกเนี่ยยิ้มได้ชื่อเนี่ยมาเปียเอ้อล่ะจ้ะไม่รู้หมอนอเปียเนี่ยนอกกันตะบวามาไม่คว้าเว้ยบารมีผิดเว้ยผิดหมอนอนอกกันไล่เข้าจ้ะมาเปียตู่รมยักขกิริกูเยบัวอูดิเตยีเเละมาเป็นเน่ญ้อณีสีร้อมาละตู่รมเตยีสร่านี่ณีญูยซีวิงตู่รัดตะลุอติญญานนี่แลกิ๊บเปี่ยวเสร็ดเดตู่รมดาจอมมุซินซีกินกินตอกตู้มาตู่รมเยอุ้ยดอมาริซาเปียวเดสกาอูตู่รมองเนี่ยแต่ในลงเนี่ยมาซ้วยเนี่ยหมัดท้าคู่เฉยมาตู่รมองเนี่ยแต่ในลงนี่ง้วนนี่ได้ด้วยอปั้นผีนี่เจ๊หมดขึ้นหลบอีน้องๆเพียน้องๆฮะอุ้ยรมาดีซะอยู่ก็ดูเลยดีตีเนี่ยเฉยกုံนี่တော့ต้ายดูตีตานี่แหละอัจฉิ่ญดูเสียหมู่นี่แหละญาญาล่ะครับทีนี้เราหนองๆเนี่ยลงแยกดีอติญญาเนี่ยสัญญินติมาเลยครับอีดอติปิสนะอะกูเฉยมาอะกูเราน้าเลยไปซ้ํามาญีดอนอกเสร็จมาไปซ้ํามาเลยญีดอเว้ยๆถั่วตัวเบลูอีกสิจ้ะขาซ้ายวิ่งออกมาดิยายีมันน่ะวะน้องดอพยาเยต้าတော့ခတ်တိယကိစ္စနဲ့ပတ်သက်ပြီးရှောက်ထားထူလဲအတွက်ခါးဆောင်းဝင်လာခြင်းဖြစ်ပါတယ်ဗျခတ်တိယကိစ္စဘာမြပါလဲမှန်လားဗျခတ်တိယဒါဟာဖုံးကဘာကြီးမားတဲ့ဟောဒီကမောင်တော်ဖျားနဲ့မြမတော်လေးတို့ရဲ့ယင်းနှစ်တီချာတားတော်တစ်ပါးဖြစ်တယ်ဆိုတာမောင်ဖျားသိပါတယ်နော်ဒါမြရှောက်တင်เสียလူသေးလားမြယာကြီးရေလူရင်းကိုရှောက်ဆက်မှာမှန်လားဗျစကားမပူလူရင်းကိုသာရှောက်တင်ရမယ်ဆိုရင်ဖြင့်မောင်တော့ရဲ့ထီးရိတ်နှမ်းလျာကိုတားတော်လေးခတ်တိယကိုထီးရိတ်နှမ်းလျာအနည်းမို့ရှောက်ကင်လို့တာပါဖေ။မဖြစ်ချင်ဘူးဖေ။မဖြစ်ချင်ဘူး။မိရဲ့ကောင်ကြီးကိုတားရရဲ့သား။တိန်ခမင်းသားဟာလုံတော်ဖြစ်တဲ့တော့ကြောင့်မို့တိန်ခကိုထီးနှမ်းလျာပြီးကိုမောင်ဖျားစီစဉ်ထားပါလေ။စီစဉ်ထားရုံပဲရှိသေးတာပဲမောင်ဖျားရဲ့။ခက်လိုက်ပါပြီမိဖျားကြီးရဲ့။မခက်ပါဘူးမောင်တော်ဖျားရဲ့။ဟိုရီကနှမတော်ဟာမောင်တော်ရဲ့ကြည်စုရှင်ဆိုတာမောင်တော်မေ့နေပြီလားဗျမမေ့ပါဘူးဗျာကြီးမမေ့ဘူးတရားမင်းကိုကူညီပြီးအသူရအောင်စစ်ခင်းတော့မောင်ဖျားရရတဲ့တန်တော်ကိုမိဗျာကြီးပြည့်စုပေးလို့တက်ရှင်နေရတာပါအဲ့ဒီတုန်းကနှမတော်လိုရာစုကိုတောင်းပါလို့မောင်ဖျားမိန်တော်မူခဲ့တယ်လीနှမတော်ကနှမတော်အလိုရှိတဲ့ချိန်ကျမှတောင်းဆိုပြစေလို့မောင်ဖျားကိုရှောက်တင်ခဲ့တယ်မင်းမသစ္စာလူမပတိတဲ့မောင်ဖျားရဲ့သစ္စာတရားကိုမောင်ဖျားမဖြတ်သိမှာဘူးရ
ชีสิโร่มีอะไรชีสิโร่มองพี่ไอ้ที่สาวไปดรอมมันพี่ดาวเมย์ตาอยู่ไปลูกพี่ว่ามันเอาไม่ติดหรอก พักกันมีดอะไรมาข้าจะเอาไปเปลี่ยนอะไรเช่นปะเอ้ยกูเอ้ยฮาร์โร่ติงข้าวขมิ้นหรอพี่อาวะฮอร์รี่อาวุ้ยนี่มีอาชีพมาไม่รอช้าเลยเด็กกูเอ้ยน่าขันจ้ะมาแล้ววะพักกันมีดอะไรสักเอาไม่เว้ยมาจ้ะน่าขันจะตามมุกพักกันมีดอะไรไม่น่าขันจะมาพี่ ตาโรยพักมีโรอ่ะแม่แม่ยตาโรลีคัดที่ยาวเองยี่ยอันนี้มีตาโรติงข้าวที่ยิ่งนั้นยิ่งกับความโอ้หมอยงโตมาเส้นนี้จะตัวนี้ลูกไม่จะช้ามาเลยเด็กกูตาโรยด้วยแม่เส้นมะกอมาอุ้งกูตาโรด้วย สิ่งไม่กล้ามาพิบัติมึงเลยพี่พักมีด้วยไม่ยินใจตาเราฮะที่ยิ่งนั่งยังก็ส่งความดีอยู่หมอยงโจ้ชอบกอดเราแบบนี้แต่ส่วนนี้ยิ่งนั่งนอนนี่ดูไร้แค่ไหนพี่พักมาพี่นั่นหมายว่าหมอนอนนี่ถือจะพร้อมหรือเปล่าไม่ป่าวเป็นพี่หรือพี่นั่นหรอ พ่อยงโทรสุดาตายแต่ริษันนี่ไม่ใส่พ่อบาบีไปไหนแต่มันลงมาไล่ตานี่มาลาบาบีอ่ะไม่รู้อันนี้ไม่รู้ด้าซีมิวมั้งสูมองโนพี่ให้ปารมีพี่แบบนี้เนี่ยนั่นมันรออย่างใส่เงี้ยบาร์เลยมองโนพี่ให้เนี่ยจู่ๆเอ็ดดูปูเนี่ยนั่นมันรอได้ปากเป็นพี่บาร์เนาะ那么多松车结果，那么多有机会，那么多有生产呢，那么多亏机会。鸟多表山呀，给大给那多收下来，那把里苗没也木么么，把伢点下来是得过。哪来吧？ 要住的你，身边几条？身边几条？你住这个，住也没有，身边你没得，等半个月对不对？你这边哪天你讲我听？我，都给，我没见那个好了。哎哎，哎，苦些嘛，我比你便宜，都没见那路，我比你少呀嘛啦。哎，我啊，住了，我这人就不多，我也没理我。 你给我去，这啥事啊？阿妹嘛，都把我们这些苦又帮得了，没得苦，没那个的，谢谢没，没谢了，谢了那个。都给。你呀，好辛苦，哎，你心里心里有压力呀。 Thank you.
ူကိနေနေကနေညီကိုချင်းတိုင်ဟောတဲ့အကြောင်းကိုညီကတချမ်းလာပြေးလိုက်နေဝေးရတော့ရော့မင်းရဲ့လက်နဲ့ဟဲ့စေတူကြီးဘုရားမောင်ရုံတော့မရောက်သေးဘူးလားကွယ်ဘိုးရှိပါမြင်ရတယ်တော့ဒါမှမင်းသားနေမောင်ရုံတော့ပါဗျာကောင်းပြီဘယ်နေကြာဘယ်နေကြာလဲလဲဘယ်လိုဟုတ်ပါလဲဒီနေ့နေမှာအေးကြတာဟုတ်တယ်ဒီလိုမှောင်တော့မှာမောင်ရုံးတို့ဒီနေ့ဆင်းရဲလိုက်တယ်ဆင်းရဲဖြစ်ကြတယ်ဒီလိုဖြစ်တယ်မောင်တော်ရဲ့နံပါတ်ကလေမောင်တော်နဲ့အတူအခုလိုအေးတူပုံညပါရမီဖြစ်နေရတာကိုပဲကြည်နူးပီတိဖြစ်နေရပါပြီမောင်တော်ရဲ့ကောင်းနေရတယ်ပါမောင်တော်ဟာဖုံးစပါးရှိရဲ့ယောက်ျားကောင်းယောက်ျားမြတ်တရားဟုတ်ပြီးတော့ပြီးတော့ဘာဖြစ်လဲနမရောနမရောကမောင်တော်အပေါ်မှာဟဲ့ပါလားကြည့်တော့တတိရှာပြန်လာပြီကိုတော့တော့နဲ့မကြီးတော့တို့ပိုက်ဆံရကြပြီနဲ့တူတယ်စားသေးပါဘူးစားသေးပါဘူးညတော့တော့ဘယ်စားမလဲလေညတော့ဘာမှမကြီးတော့အမြဲရှိနေရဆိုတော့တော့တော့ဘယ်တော့မှစားမှာမဟုတ်ပါဘူးဘာလို့လျှောက်ပြောနေရလဲကိုယ်ဟုတ်ဟုတ်မတ်တော်မဒီတစ်ခါမတ်တော်မတော်တယ်လို့တတိရှာထွက်ရလို့ရှင်မကြီးတော့လိုက်ခဲ့မယ်နော်တော့တော့နံပါတ်ပါတတိရှာထွက်မယ်နော်မောင်တော်ကောင်းတော့ပါနံပါတ်ပဲဒီတိုင်းနေရာရဲ့စားလို့ရှိရင်တော်တော်လာလာရှိတော့စိတ်ချမ်းသာမှုပိုရှိရတော့နံပါတ်ပဲတိတ်မူဝိလင်ကမတော်ကြနဲ့နော်နံပါတ်ပါခတ်တီယာမင်းသားနဲ့မူကြီးမကြီးတွေပါလားနော်တို့ဘာအကြောင်းမျိုးကိစ္စများရှိနေတယ်ဒီတော့ခတ်ထရတာဘလို့အကြောင်းတို့ကိစ္စမှန်ရှိလို့လာတာလဲကွယ်မှန်လားပါညီတော့ရဲ့မိမဲလှုပ်ရက်တွေကိုတောင်းခံလိုတာကတကြောင်ပြီးတော့ပြီးတော့ဘာဖြစ်လဲညီတော့ညီတော့စက်ပြောပါညီတော့မှန်လားပါဗျာစိတ်ချမ်းမြေ့ဖို့ရဲ့စကားမဟုတ်တဲ့အတွက်ကြောင့်စိတ်ကိုထဲမိတာနားစင်တော်မူပါဗျာညီတော်တို့အခုလိုလိုက်လာတဲ့အကြောင်းရင်းအားတော့ဖောက်ခမဲတော်ဗျာနယ်ရဆန်ကနုံကုံသွားကြကြ။နောင်တော်ဘုရားကိုလာရောက်အကြောင်းကြားတော့ပါ။နယ်ရဆန်ကနုံကုံတော့ဟုတ်လား။အဲ့ဒါကြောင့်နောင်တော်အနေနဲ့ဖခင်မဲတော်ရဲ့အရာအရာကိုစက်ခံဖို့အတွက်ညီတော်အနေနဲ့နောင်တော်ကိုလာရောက်ခေါ်ဆောင်ခြင်းဖြစ်ပါလေခင်ဗျာ။ဒီတော့ခတ်ထရနောင်တော်ဟာဖခင်ကြီးတို့ရဲ့အရက်ရောဒီချိန်မှာနောင်တော်မဆက်ခံဘူးဒီတော့ခတ်ထရနန်းညွန်နန်းလေးအရှိမင်းသားဒီချိန်နောက်ဒီတော့ဆက်ခံမယ်မှန်လားပါဒီတော့အနေနဲ့တခုတော့ရှောက်တယ်မရစေဖေမင်းမရဲ့လောက်ရက်တွေကြောင့်ဒီတော့အနေနဲ့အရှိဆန်အရာကိုဆက်ခံခဲ့ရပါမယ်တရှိထင်ရှားရှိနေတဲ့နောင်တော့အပေါ်မစော်ကားချင်ပါဘူးခင်ဗျာ
ကြောင်နောင်တော့အနေနဲ့ညီတော်တို့နဲ့လူတစ်ခါလည်းပြန်လိုက်ခဲ့ပါဖေ။မဟုတ်သေးဘူးညီတော်။ဖခင်မီးတော်တတ်မှတ်ခဲ့တာ။နောင်တော့ဟောဒီမော်ယုံတော်မှာစနစ်နဲ့တာကာလနေထိုင်ရမယ်လို့တတ်မှတ်ခဲ့တာ။ဖခင်မီးတော်ရဲ့အမိန့်နဲ့အာဏာကိုဖိစံရမရဘူး။နောင်တော်တို့ကထိန်းသိမ်းရမယ်ညီတော်။အခုကဖခင်မီးတော်နဲ့ရဆန်သွားပြီပဲနောင်တော်ရဲ့။ညီတော်။ ဖခင်မီးတော်နဲ့ရဆန်သွားပြီဖြစ်တာကြောင့်ဖခင်မီးတော်ရဲ့စကားကိုနောင်တော်တို့ကပို့ပြီးလေးစားရမယ်ညီတော်။နောင်တော်တရားလုံးသက်ရှိထင်ရှားရှိပါလျက်နဲ့ညီတော်ကရာဇပလင်မောင်ကိုဘယ်လိုမှမတတ်နိုင်ပါဘူးနောင်တော်။ကောင်းပြီလေ။ညီတော်ရဲ့ဆန္ဒပြဖို့တော့နောင်တော်စီစဉ်ပေးပါမယ်။နောင်တော်ရဲ့ခြေနှင်းဆောင်ညီတော်ယူသွားပါ။ဒီခြေနှင်းဆောင်ကိုရာဇပလင်ထက်မှတင်ပြီးတော့ ဒီတတိယရှာဖွဲ့တဲ့ကိစ္စမှာမတ်တော်မောင်လို့ရှိနေတာပဲ။ဘာဖြစ်လို့ပင်ပန်းခံပြီးလိုက်နေရလဲ။ရပါတယ်မတ်တော်မောင်ရဲ့ဒီတော်ကြီးထဲမှာဒီ၃ယောက်ထဲရှိတာ။မိကြီးတော်တယောက်ထဲနေခဲ့မယ်ဆိုတော့အရင်ပြုတ်ဖို့ကောင်းတာမတ်တော်မောင်ရဲ့။မတ်တော်ရဲ့မောင်တော်ကလေမောင်တော်ပင်ပန်းတော်မကြည့်လို့ပါလားမတ်တော်။နောက်တစ်ခါဒီတတိယရှာထွက်လို့ရှိရင်မလိုက်ခင်တာနော်။ တဲနာအောင်ကြံကြနော်။မောင်တော့လည်းနှမတော်တယောက်ဖြစ်နေတာပေါ့။လိုက်ပါပဲ။ဤတော့ခရာတို့ဒီနေ့နင်းနဲ့စာအတွက်ဟိုမှာတွေးတဲ့တမင်လေးကိုလိုက်ဖမ်းစားကြရအောင်။ကောင်းတယ်နောင်တော့လူသားကောင်းတယ်။သွားကြရဲ။ ကိုမလို့တယ်လူသားလာလို့ဟာပြီးတော့တို့တမင်သားစားတာရိုးနေပြီမနှုတ်တာလူသားတွေပဲစားကြရအောင်အတင်းလို့သားရစားအတင်းကကျွန်တော်တို့စာဖြစ်တယ်ဟာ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 
ငါတို့ကဒီနယ်မျိုးအပိုင်စားတဲ့သူတွေနေစားမအောင်တင်းတို့နဲ့ကျုပ်တို့ကရန်ညိုးရန်စားမရှိပဲနဲ့ကိုလန်းကိုသွားကြရင်ကောင်းမယ်ထင်ဘာမှပြောမနေနဲ့ငါတို့ပိုင်တွေပြေးမှရှိတဲ့လူကငါတို့စားပဲI'm gonna go to the hospital.
都带来看了，别说来着，大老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 别说来着，大老大老大老别说来着，大老妹妹来了，哪家的姑娘骗了？妹妹来了，哪家的？他没有答应，哪家的？他没有答应是吧？大爷，大爷，嗯，等卡，阿哥，我打那把我都要上点真的吗？你敢的跟我讲真的吗？真的吗？แต่โกดะลุเนเนี่ยมาโกอ่ะอู้อ๋อและอู้มุมุชูโกดะไปอ่ะมาน้องด้วยโอเคแล้วตะคาสนเนาะตรีท้ามาขึ้นเลยมั้ยนี่รอเราตั้วจ่ายเอาก้อมมาเกลอเบียเกลอเบียเกวาเบียเฮ้ซันดี้เบียงูดิขึ้นมาเนี่ยบาผิดล่ะเต็งค่ะอากาศอะกูรอเบียอย่าตุรอนะป้าหมอนอนมาเต็งค่ะมาจ้ะบ่เบียบ้าเต็งค่ะเนี่ยอากาศละเฉ็ดจ้ะฮึมาละบ่เบียตุรุเนี่ยอะตุมาละเตวีมิ้นทมิ้นลิตองชื่อเลยจ้ะมาเบียเต็งค่ะเต็งค่ะเต็งค่ะกูยี่จองตู่ร้องมาเต็งค่ะเนี่ยแอกกาวบลูซียินก้าวตู่ร้องมาตู่ร้องมาหาพยินเมี้ยตะบ่าใส่ล้อจี้ไปแล้วบากูมาไม่ท่องยัดติมาเอเอซีซีซินซาซินซินจริงๆเนี่ยท่องยัดติมามาละวะเปียกามิเอซาละออกเปียวมาเลยส่วนพี่ดีอี้เกษามาตักบิต้วยเมี้ยติมาอูเปียเต็งค่ะอากาศกระเลซ้าฉีเดเนี่ยตรุณะป้าอูตับไปมาเลยมิ้นทมิ้นูมิ้นพยายามเอาเลยป่ะเปียเต็งค่ะละเทียมาลาดีวูเปลี่ยนย่องลูกอ่ะมาลาเลตินบวยมาตรงอ่ะเต็งค่ะเนี่ยแอกาวชုံเน่งแก่ได้ด้วยบลูမျိုးเนี่ยกုံเต็กขาจาซิงแก่อ่ะအခုလိုခွင့်တာတဲ့အချိန်မှာမာလာတီဝီကိုရအောင်စောင့်ခြင်းပြီးတော့ဘလူးမျိုးနွယ်ရဲ့ဂုံတိတ်ခေါင်းပြန်လည်ဆယ်ယူရမှာဖြစ်ပါတယ်ဂုံတိတ်ခေါင်းဂုံတိတ်ခေါင်းဘလူးဆယ်ရမလဲမာလာတီရတူကိုလိုချင်နေဆိုရင်မာယာပြည့်ရဲ့တုံးပြီးရအောင်ရောမှာပေါ့ဗျတိန်ခရဲ့ဖုံးတပါးကိုချော့တွက်လို့မရဘူးတည်ဆန်နေမာလာပါဗျာတင်ခါဟုတ်တော့ပါအကိုရောနဲ့ရှင်လိုက်မိမ့်မိန်သွားအောင်ဘလို့ကြံစားအောင်မယ်ဆိုတာသမားတော်လေးစဉ်းစားပြီးသားပါဗျာဘလို့များစဉ်းစားထားတော့တန်မှန်လားပါဗျာဒီအရေးကိစ္စမှာနာနာယူပါအတက်ပညာကိုကျွမ်းကျင်နေဦးကြီးတော်ရဲ့အဆောင်အတော့ချတင်ပါလေဗျာဟေးဒီအရေးကိစ္စမှာငါဘယ်လိုပါဝင်လာမှာတော့ကြည့်လို့ပါဗျာမောင်တော်ဖေနံမတော်လေးကနန်းတော်ထဲမှာတစ်ချိန်လုံးကြီးပြင်းခဲ့ရတဲ့သူဆိုတော့ဒီမော်ယုံတော်ရဲ့ကိုရောက်တော်လေဘယ်ဟုတ်ပဲကြည့်ကြည့်အပပကြည့်နေစရာကောင်းလိုက်တာနော်မောင်တော်ဟုတ်တယ်နံမတော်ဒီမော်ယုံတော်အရန်ကိုလက်ပါတယ်တော့ရဲ့မာယာဆိုရှိရင်နံမတော်အဲ့ဒီအလှတရားတွေရဲ့နောက်မှာကြီးမားတဲ့အန္တရာယ်ဆိုတာလည်းရှိသေးတယ်လို့မလို့ဟဲ့မောင်တော်ခုရှိသမီးရလာလိုက်တာနမရောလိုချင်လိုက်တာမောင်တော်ရယ်အရှုသမီးလေးလာလိုက်တာနမရောဖမ်းပေးပါလားဟဲ့လာလိုက်တာမောင်တော်လှုပ်ပါဦးဟိုမှာရှုသမီးလေးတီးတော်မယ်မောင်တော်ရယ်
မောင်နှောရှုသမီးရပြေတော့မယ်မင်းမတော်ဖမ်းပြပါမောင်နှောရေတိကအဲ့ရှုသမီးကိုအရန်လိုချင်တာပဲမောင်နှောဖမ်းပြပါမေပါဦးနေမတော်ရေမောင်နှောဖမ်းမပေးချင်တော့မဟုတ်ပါဘူးဒီရှုသမီးဟာမောင်နှောကဲခတ်ရတယ်လားရှုသမီးအစ်စ်ဘယ်နည်းနဲ့မှမဖြစ်နိုင်ဘူးမေပါဦးဟုတ်ပါပြီအခုမြင်နေရတဲ့ရွှေသမင်းဟာနာနာဘဝဝိညာဉ်ဖန်ဆင်းရှင်ပဲဖြစ်နေပါလေမိကြီးမောင်တော်တို့ကလည်းမလာလူချင်းတဲ့ရွှေသမင်းလေးကိုမဖန်ပေးခြင်းလို့စင်ကြီးတွေပေးနေကြတာလားမဟုတ်ရပါဘူးနမတော်ရေမဟုတ်ရပါဘူးဘာဖြစ်ဖြစ်မောင်တော်ရေမလာလူချင်းတဲ့ဒီရွှေသမင်းလေးကိုမရရင်တော့မလာမကျင်နဲ့နိုင်ဘူးသူ့တော့သူ့တော့ကဲပါနောင်တော်ရေညီတော်ကဒီလောက်တော့ရွှေသမီးလေးကိုလိုချင်နေမှဖြစ်ညီတော်ဝဲတော့ဖမ်းလိုက်ပါမယ်မင်းညီတော်နေကလေးဒီရွှေသမီးရောညီတော်ကိုယ်တိုင်ဖမ်းလို့မဖြစ်ဘူးတော့ကိုယ်တိုင်ဖမ်းမှာဖြစ်မယ်မင်းရဲ့မိကြီးတော်မင်းစောင့်ရှောက်ပြီးကြံနေတယ်အနာတွေတဖုံးမှမခွာနဲ့လို့စိတ်ချပါတော့နော你知道别妈你爱的别妈妈的片三面啊丹丹的我问你哪有肉吗你知道没别妈妈我没多忙你知道啊毛诺多拍你的水的命令我路径龙哪里你有在跟他爷你有在跟他你知道毛诺安年的酒店你以为毛诺我拿给我哦毛诺都快要你比你住了မတော်မောင်မောင်တို့အမြင်သွားခဲ့ပါဦးဖြစ်နိုင်မောင်မကြီးတော့ဒီတဟန်နောင်တော့ရတယ်မဖြစ်နိုင်ပါဘူးနောင်တော့လို့ဖုံးတော့ပါရှင်ဟာဘယ်နည်းနဲ့မှဒုက္ခရောက်စရာအကြောင်းမရှိပါဘူးမကြီးတော့ဒီမှာမတော်မောင်မောင်တို့ဖရဲတန်ကိုဒီလောက်တော့ပြည့်ပြည့်သားသားကြားနေရတာပဲမကြီးတော့မိတ်နဲ့အမိတ်ကိုနှာခံပြီးမောင်တို့ဖရဲအမြင်ဆုံးသွားခဲ့တော့မဟုတ်သေးဘူးမကြီးမဟုတ်သေးဘူးဒီတာမိစ္ဆာတွေလှည့်ပြားထားတဲ့အတံပဲဖြစ်ရမယ်မကြီးတော်မဖြစ်နိုင်လားဟာလေမတ်တော်မောင်ကမကြီးတော်အပေါ်မှာမယိုးသားတဲ့အကြံစီတွေရှိနေလို့မောင်တော်ဘုရားအနေနဲ့ဖြစ်နေတာမကဲပဲဒီတိုင်းပဲလူလူရှုနေတာမလားမဟုတ်ရပါဘူးမကြီးတော်မဟုတ်ရပါဘူးမတ်တော်မောင်ကမကြီးတော်အပေါ်မှာဒီလိုစိတ်မျိုးစိုးစင်းမြတ်မရှိခဲ့ပါဘူးဒါဆိုရင်လေမောင်တော်တင်ခါကိုအမြန်ဆုံးသွားခဲ့ပါတော့မတ်တော်မောင်ရဲ့ပြောမရဘူးဖြစ်မတ်တော်မောင်လိုက်သွားပါမယ်ဖြစ်ဒါပေမဲ့မကြီးတို့လုံခြုံရေးအတွက်မတ်တော်မောင်စီးသုံးနဲ့တားသွားပါမယ်ခင်ဗျာမကြီးတို့ဟာဒီစီးသုံးနဲ့အပြင်ဘက်ကိုကြုံလုံပြီးတော့ထွက်မသွားပါနဲ့ခင်ဗျာမင်းစီးတာပြီမြန်မြန်သာမောင်တော်သွားခဲ့ပါတော့မတ်တော်မောင်ရဲ့ဆတ်တတ်တော့တမင်အောင်ဆောင်ထားတဲ့ဘုရားဖြစ်ပြီ
你那里也切给你了，给他嘞，过来。老罗，你慢慢拿下药。搞没搞了？你了。 เป็นโน่เป็นแม่หนาวหนาวหน่อยทำไมหนาวหนาวปูวิเป็นแม่หมาบ่หนาวหนาวเนี่ยโตได้มาดูตัวหลานนี่เลยโซ่เป็นแม่หนาวหนาวว่ามีฮีโร่ด้วยใส่ปูเป็นตัวก้าวยาวหนึ่งเลยจ้ะหนาวหนาวว่าใส่ก็รู้ว่าปูวิเป็นแม่หมาบ่เขาเดินยังไงหนาวหนาวเลยมาลาด้วยยังหูโซ่ยังใส่ปูไม่ได้ เก็บมาหน่อยเลยชีสเปียร์เลยขี้ตัวลูกแม่เราเนี่ยเลยนั่นแหละพี่เราโน่ที่มาเว้ยอีสิสิอีสันน้าอยู่เลยป่ะเราเนาะไอ้ตัวอีชนาวันนี้เลยทำไมตัวอีเมียนไม่ได้มาสรุปตากองเลยอันนี้ชีเดียมนะนี่เลยขี้ตัวเราบ้ามาปูอันนี้พี่ใจเราไม่อันนี้เลยนี่เราตั้งเลยเลยกากไว้บ้างไหมพี่โอ้มาหูดันนี่เลยน้องน้อยจีนี่เราไง แต่แกเรื่องนี้น่าแข็งแข็งดูสิน้องน้อยแบบนี้น่าแข็งมากกว่านี่เลยน้องน้อยเลยพี่อะกูชีโร่พ่ายยาเลย
နောင်တော့ပထမဦးစားပေးပြရစီဖေ။နောင်တော့ဒါညီတော်ရဲ့ပေါင်းပေါ်မှာအေးစီစီအိတ်ဆက်အားယူလိုက်ပါဖေ差不了什么的，这种药啊，这你那眼睛不保护片，这种就差那不了什么的。对呀，正面那我把这路面也加了。嗯，没那个片，古罗里路你弄的吧，这屋内都切开进哪里了？你还是不保护片？俺说你弄的吧，这屋内都切开进哪里了？这那爬山路。没那个片，这路没有对接进来嘛的。看啥子？记住我片。给对面，这老头对我杀手的这种情况呢？对也不话讲哦，这老头表表呢，表表罢了。这老头过年那天心，过年表面。错了吧？哦，这老苗对这嘛，巴黎出来，弄到东西吧。就哈，这老苗没有等待比，这老苗等一下呢，先走开吧。马上吧，俺俩就准备的，不如你嫁给他吧。哦。都给爷子好家，谁没讲屁啊，爸比？他呢？对喽，你不没有个，没人教，你都知道喽，弄哪家？这老多啊，有的也比。等卡没拿呢，你都爱卡路皮的。好吧。然后等卡也这样了，麻辣的味飙升了，我来想一想。这老多啊，你找了要两千皮吧？算了，我不要。再娘再三年就那么对付，还是不玩了啊？对面大路来下你的，哪来这位？你这不玩了那么对付呀？再好了，我弟姐呀，那弟姐，这哪位进来了？那都靠我嘞。他妈对该的说，就表表了样了。这弄来的卡，就爱不的。一卡给你不留没？这他爹我妈八糟八的呀！妈啦，这弄的呀，这弄狗命路，一个娃的你差到了七八的呀。他说你弄的？没惹妈啦的为啥？一卡给你不留你的，一卡给你交，一卡比我八糟比你多的弄的。你让人家来嘛骗没？妈啦吧，对面那，对面那路是的，对面那路弯的，对面那路你的，你还是不喜欢的。哎呦，这老苗还行，工资吧，对面的。哎呦，对面的，这老苗现在工资高了些。高没嘞？对我这老苗不老工资还不少，能交吧？这老一两两八六，还行动带开，年轻对吧？这老爷天天睡对面，见伢个人，对面那路对，这老爷那阿嘞，现在工资对吧？高明，这老多你那话，我等下过年白买了，得你别话嘞。马老苦路不离也心比靠来了，明也看你呢。马老吃龙路吧，马老明也看我变么吃奶么？谁看给你？我留的也吃过，白肉嘛么新鲜。
အဲ့ဒီလူမပြောပါနဲ့မာလာရေမင်းရခအနေနဲ့လေးတင်ဝဲမှာပဲဟာမာလာကိုဆွဲလန်းခဲ့တာပါရှင်ရှာစရာကောင်းတယ်ရခဂီရီရဲ့အချစ်ကိုဘယ်တော့မှမချစ်ဘူးပြန်မချစ်နိုင်ဘူးလို့ပြောပြပြီပဲမာလာမင်းရခအကြောင်းမသိသေးပဲကိုရခဂီရီဆိုတာကိုလိုခြင်းနဲ့အရာတခုမရရအောင်ယူတတ်တယ်အာမာရှင်မာရှင်မာရှင်ဘာလဲဘာပြောနေမလားလောင်တစ်ချိန်ပြီအီရခဂီရီဘလူးသည်ကျွန်ုပ်ကဲ့သို့သဘောမတူညီသူအပြစ်မမိပါကသူဤအသက်စီဝင်သည်တွေ့ပြက်ရပါစေတည်းတွေ့ပြက်ရပါစေတည်းတွေ့ပြက်ရပါစေတည်းမာလာရဲ့အချစ်အချမ်းလေးနဲ့မလို့တော့ပါဘူးမာလာရက်ခကိုပြန်ချစ်လာမယ်နေ့အထိရက်ခကြိုးစားပြမိယာရက်ခမိယာဒီကနေ့ကစပြီးမာလာကိုတော်ကဥယင်ထဲမှာပြောင်းရွှေ့ထားလိုက်မင်းတော်မြတ်တိုင်းမှာဖေးရမင်းတို့နေညာမပြတ်ဆောက်ရှောက်အာဟာဒီပါမှာခစားနေကြတဲ့ဘူးမမြောက်ပေါင်းနဲ့ပါတော့အောင်ပြာပြာခုကျပါငါ့ကိုပုံကန်ချားနာမဲ့လူများရှိသေးသလားကွယ်မလာပါဗျာဦးကြီးတော်သူ့ကြိတ်ကထွက်ပြေးသွားတယ်ဆိုပေမဲ့ညံ့ညို့မထားဘူးလို့ပြောလို့မရပါဘူးခင်ဗျာသူ့ကြိတ်သူ့ကြိတ်ငါ့ကငါ့ကိုအံ့တူတာဟုတ်အခုချိန်ကလာ तू ကထွက်ပြေးနေရမို့လားမမလို့ပြောလိုက်ပြီဟဲ့ရောက်တော့ပါပါလိမင်းကငါ့မရှင်းအောင်ချင်းပြီကိုကောချင်းကြည့်နေလေမင်းကငါရှင်းရလာပြီကွာရှင်းရထွက်လေကွာရှင်းရလာဟဲ့ရသူကြိတ်မပြန်လာသေးတော့ဟဲ့အေးဒီတကတော့မင်းကငါမညာတော့ဘူးကွာမညာဘူးဟဲ့ဟဲ့ဟဲ့သူတို့ကမကောင်းသူကိုပဲကောင်းသူကိုကဲတဲ့ဟုတ်တယ်ပါရှင်တင်ခမင်းသားအနှုတ်ကိုကူညီဖို့အတွက်ညီတော်နှစ်ပါးလုံးလိုက်လာညီတော်သူချင်းအကူရောညီတော်ကအင်းရစကဲရုပ်ရုပ်မှာကလေးဟုတ်ညီတော်အကူရောကူရောမှာကအခွင့်လို့နိုင်ရမင်းမြတ်သူတွေနှလုံးသားအောင်ခွင့်လို့ပါတူစီခွင့်လို့ပါလေနောင်တော့အမကိုနောင်တော့တိတဲ့အချိန်ကလုံးကြသွားပြီညီတော်ကတော့နောင်တော့အမြဲခွင့်လို့နေပါပါညီတော်သူချစ်အခုတော့မောင်းရပါလေကွာဟိုမရှိရင်ဒီတူလေးဤသူဆောင်ဆောင်လိုက်ပါကွာဆက်ချပါပါတော့အောင်ထော့ကျွန်တော်ရေတူပဲဥစားစိတ်ချပါအာအောင်ကဘယ်ပါဗျာနေစံကောင်းနာတတော်တော့
ผู้มันผู้มันบ่มีโดนแล้วผู้มันไม่มีโดนหรอกบ่มีโดนหรอกผู้มันบ่เปี่ยวบ่เลยกว่าไม่มีโดนนี่แหละข้ามแม่นดายอกลาพี่เด้จอกลาพี่กว่าชิงเต็งข้ามแม่นดาเอ๊ะชิงเต็งข้ามแม่นดายอกลาพี่เด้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 ยอกล